ကမ္ဘာလုံးရင်ဆိုင်နေရတဲ့ကိုရိုနာဗိုင်းရပ်စ်ကပ်ရောဂါရဲ့တန်ကိုအလူးလဲရှင်ဆိုင်ခဲ့ရတဲ့အီတလီနိုင်ငံမှာပိုးကူးစက်မှုတကြောပြန်တက်လာနေတဲ့အတွက်ဒေသခံတွေကြားစိုးရိမ်မှုတွေတိုးနေပါတယ်။မြို့တော်မီလီယံတီရှိရာလွန်ပါဒီဒေသမှာပိုးကူးစက်မှုအဆိုးဆုံးဖြစ်နေသလိုနေ့စဉ်ပိုးကူးသူ900ဝန်းကျင်ထိရောက်လာပါတယ်။ရာသီတုပ်ကွေးအဖြစ်များတဲ့ဒီလိုရာသီမှာကိုဗစ် -19 ရောဂါကူးစက်မှုအများကြီးတက်လာမှာကိုလည်းအထူးစိုးရိမ်ကြပါတယ်။ရိုက်တာသတင်းဆောင်မကိုနန်းလောင်ကတင်ပြထားပါတယ်။အီတလီနိုင်ငံတည်းကကာယောဂါကူးစက်ရအချက်ချာနေရာတစ်ခုဖြစ်ခဲ့တဲ့မြို့တော်မီလာနေပြည်သူတွေဆောင်းရာသီတဲ့ရောက်လာချိန်မှာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှုတွေတိတိတသားပြန်တိုးလာနေတဲ့အတွက်ရတမ်းအေးဖြစ်နေပါတယ်။နိုင်ငံတွင်းပိုးကူးစက်မှုပြန့်နှံ့ထိန်းချုပ်နိုင်ရေးကန့်သတ်ချက်အစ်တွေကိုအီတလီအစိုးရကအောက်တိုဘာ18ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။အီတလီနိုင်ငံတည်းကဒေသ20ကျော်ထဲမှာတော့လွန်ပါဒီပြည်နယ်မှာပိုးကူးစက်မှုအဆိုးဆုံးပါကိုရိုနာဗိုင်းရပ်စ်ပိုးကူးစက်လာတဲ့ February လနောက်ပိုင်းမှာပဲလွန်မာဒီပြည်နယ်တဲကဆေးရုံတွေမှာလူနာတွေနဲ့ပြည့်ကျက်လာသလိုရင်ခွဲရုံတွေမှာလည်းလူသေအလောင်းတွေနဲ့မနိုင်မနှင်းဖြစ်လာပါတယ်။သေဆုံးလူနာတွေကိုစစ်ကားတွေနဲ့တဲဆောင်နေတဲ့မြေခွန်းဟာကမ္ဘာကာယောဂါရဲ့ထိလန့်စရာလက္ခဏာတွေဖြစ်လာပါတယ်။အီတလီနိုင်ငံမှာကာယောဂါဒုတိယကြော်ပြောင်းလာတဲ့အခါမှာလည်းလွန်မာဒီပြည်နယ်မှာကူးစက်မှုတွေထပ်ပြီးတော့တိုးလာတာပါ။အော်တိုဘာ18ရက်နေ့ကတော့နိုင်ငံတွင်းပိုးကူးစက်မှုတနေတဲ့အမြင့်ဆုံးနဲ့3000နီးပါးရှိနေသလိုသေဆုံးသူက69ဦးရှိပါတယ်။ Lombardia è il centro più importante. မီလမအရင်ဆုံးကတနေ့ပိုးကူးသူ100ကနေပြီးတော့150လောက်ပဲရှိရကနေပြီးတော့အခုဆိုလို့ရှိရင်တနေ့ကို600 900လောက်ထိရှိလာပါတယ်။ဒီထိုင်ပကောင်းဖြစ်တတ်ကြတဲ့နိုဝင်ဘာလတည်းရောက်လို့ရာသီဥတုကပိုးလာတဲ့အခါမျိုးမှာလည်းလူနာတွေတိုးလာအောင်ပါ။ဒါကပြဿနာပါ။ပိုးကူးစက်မှုကနထိုင်ကျုံရဲ့အဖြစ်လွန်မာဒီဒေသတော်ဝါယောဂါဆစ်ဆင်မှုတွေလည်းတိုးလုံလာပါတယ်။မီလန်မြို့လည်းကေရိုနာမီထားပူရာယုံအပြင်ဖက်ကကိုဗစ် -19 ဆစ်ဆေးပြတဲ့နေရာမှာပိုးဆစ်ဆေးခံမှုအရနဲ့ချီတဲ့လူတွေတနင်္လာနေ့ကတန်းစီဆောင်ဆိုင်ခဲ့တာပါ။ပိုးဆစ်ဆေးပြတဲ့နေရာမဖွင့်ခင်တနာရီကျိုးရောက်နေတဲ့အသက်50အရွယ်ဝေါ်တာမိုဒီဂလီဟာနှစ်နာရီလောက်တန်းစီဆောင်နေပေမဲ့သူ့နေရာကလူရန်တဝက်တောင်မရောက်သေးပါဘူး။ Non si sa come andrà a finire.ကျွန်တော်တို့ပိုးကူးခံရနိုင်ပါတယ်ဘလို့ဖြစ်လာမလဲဆိုတာမသိပါဘူးတခြားနိုင်ငံတွေလိုယောဂါပိုးကူးဆက်ပြန့်နှံ့မလာဘူးမျော်လင့်ပါတယ်ပြင်သစ်ဗြိတိန်နဲ့ဂျာမနီမှာကျွန်တော်တို့မြင်နေရသလောက်ဒီမှာအခြေအနေမဆိုးပါစေနဲ့လို့ပဲဆုတောင်းရမှာပါအီတလီနိုင်ငံဟာဥရောပနိုင်ငံတွေထဲမှာကိုဗစ် -19 ယောဂါကူးဆက်မှုအဆိုးဆုံးရင်ဆိုင်ရတဲ့ပထမဆုံးနိုင်ငံဖြစ်ပြီးပရိတိန်ပြည်ရင်ဒီယောဂါနဲ့သေဆုံးသူကအများဆုံးလည်းဖြစ်ပါတယ်ကယောဂါစတင်ပြန့်နှံ့လာတဲ့ဖေဖော်ဝါရီလကနေခုချိန်ထိသေဆုံးသူပေါင်း 36,000 ကျော်ရှိကြောင်းတရားဝင်ကိန်းဂဏန်းတွေမှာဖော်ပြပါရယ်။တချို့ကတော့ကယောဂါကြောင့်ကျန်းမာရေးထက်စီးပွားရေးပိုင်းအရာထိခိုက်မှုကိုပို့ပြီးတော့စိုးရင်ကြပါရယ်။ Allora direi che più che della preoccupazione del virus perché adesso ခုလိုချိန်ဟာရာသီတုပ်ကွေးဖြစ်တတ်တဲ့ကာလဖြစ်နေတာကဗိုင်းရပ်စ်ပိုးထက်ပိုဆိုးပါရယ်။ကျွန်မကတော့အခုရင်ဆိုင်နေရတဲ့စီးပွားရေးအခြေအနေကိုထိခိုက်မှုရှိလာမှာကိုပဲပို့ပြီးတော့စိုးရင်ပါရယ်။အီတလီအစိုးရကထုတ်ပြန်လိုက်တဲ့ကနတ်ချက်အစ်စ်တွေထဲမှာတော့လူစုလူဝေးတွေရှိတတ်တဲ့ပြည်သူရင်းမြစ်နဲ့စားသောက်ဆိုင်လုံးနေရာတွေကိုည9နာရီမှပိတ်ဖို့အပြင်ထွက်တိုင်းနှာခေါင်းစည်းမဖြစ်မနေတတ်ဖို့တပ်ဆိုင်ရာမြို့တော်ဝန်တွေကိုဆုံးဖြတ်ခွင့်ပြုထားပါတယ်။အီတလီမှာတနင်္ဂနွေလုံးအတိုင်းတာနဲ့နလတာကနတ်ချက်တွေချမှတ်ခဲ့တဲ့အတွက်ပြီးခဲ့တဲ့နွေရာသီမှာပိုးကူးစက်မှုထိန်းချုပ်နိုင်ခဲ့တာပါ။အခုဒီချိန်မှာတော့အခြေအနေကိုကြည့်ပြီးအားကစားရုံလိုရေကူးကန်လုံးနေရာတွေကိုပိတ်ဖို့အပြင်အခြားကနတ်ချက်တွေကိုချမှတ်ဖို့အီတလီအစိုးရကစီစဉ်နေတာလည်းဖြစ်ပါတယ်။ကျမတန်လောပါ